ဟောဒုယာစေချောက်ကုသဘောတွဲလာဇာနေ့နေ့ကျေးဇူးတော်ရှင်မင်္ဂလာဆရာတော်ဟောကြားတော်မူသောတရားဖြစ်ပါသည်မင်္ဂန္တာအောင့်မေရာကုသမာဓိမှတ်ပါမင်္ဂန္တာအောင့်မေရာဥပါခေါ်ကြမေသမာဓိသမာကမင်္ဂန္တာတတိယအောင့်မေအောင့်မေတဲ့ဆိုတာတတိယရာပဲမြန်မာလူပြောကြလို့ဆိုလို့ရှိရင် အဲ့ဒါဓမ္မသတိဆိုတာမှန်ကန်စွာအောင့်မေတတိယရာမှန်ကန်စွာတတိယရာလို့မှတ်ထားပါအဲ့ဒီဓမ္မသတိဒီလောကီကမှာပြောရပါစို့လို့ဆိုလို့ရှိရင်ဖြင့်တတိယဝရိယလွန်တယ်ပညာလွန်တယ်ဆိုတာဘုရားဟောတယ်တတိယဘယ်တော့မှမလွန်ဘူးလို့မှတ်ထား လိုတာသာရှိရမယ်ဝရိယလွန်တယ်လည်းရှိတယ်ဝရိယလွန်တယ်လည်းရှိတယ်ဝရိယလွန်တယ်လည်းရှိတယ်လို့မှတ်ပါဝရိယလွန်တဲ့ဥရိစ္ဆာဖြစ်တယ်ပညာလွန်တဲ့ကောက်ကျစ်တဲ့ဘက်သွားတယ်ဒီပြင်ရယ်လွန်တာရှိတယ်ဝရိယတို့ပညာတို့ကသမာဓိကလွန်တယ်ရှိတယ်လွန်ရင်သိနိုင်မိတဲ့ဘက်ကူပါတယ်အဲဒါကို လွန်တာသုံးခုမှတ်ထားကြပါဝရိယလည်းလွန်တယ်လွန်ရင်ဥဒိစ္စဖြစ်သွားတာဝရိယသိပ်သိလိုက်ပြန်လို့ညံနေနေပြန်လို့ရှိရင်ဒီကရမလို့ဥဒိစ္စပဲပြေးတာပဲသိပ်ပြန်လွန်ပြီးထွက်သွားတယ်တမာရိယသိပ်ပြီးအာကောင်းနေတယ်ဆိုလို့ရှိရင်ဒီကရမတွေမပေါ့နဲ့တော့ငိုက်လိမ့်မယ်သိနေမိတာလာလိမ့်မယ် ပညာသိပြီးလွန်နေပြန်လို့ရှိရင်လေကောက်ကျစ်တဲ့ပဲလှည့်သွားတာတည်းနားလည်ကြပါဘုရားလွန်ရင်ပဲသွားမယ်ဥဒိစ္စမလွန်ရဘူးသူလေပညာလွန်ရင်ကောက်ကျစ်တဲ့ပဲသွားတယ်တမာရီလွန်ရင်ဖြင်းနိုင်မိတဲ့ပဲသွားသည်ဟောယနေ့ဟောမဲ့တတိဟာသေချာမှတ်ပါ ဒါကကာလာမှအလွန်မရှိဘူးတဲ့အလိုသာရှိတယ်။ဒါပြန်တတိယအမြဲတမ်းဆရာတို့မှဒီစာရေးပိဋကလာနေရာလိုက်မှဆရာအောင်မေးပါ။သူကဘာလို့တတိထားတာပိုတယ်လို့မရှိဘူး။ဒါကြောင့်ခါတာဆရာမြတ်ကတတိယဘာနဲ့တူသရုံလို့မေးလိုက်လို့ရှိရင်တတိယလိုတယ်သာရှိတာပဲတဲ့ပိုတယ်လို့ဘယ်တော့မှမရှိသားကြောင့် တတိမရှိပြီရှင်မဖြစ်ဟင်းသက်တဲ့ပုဂ္ဂိုလ်တွေမှာစားဆိုတဲ့သဘောလေးမှာပါပြီရှင်မဖြစ်ဘလဝတ္တကျသာကောင်းမွန်ချက်များတော့လဲစားမပါလို့ရှိရင်အကုန်ရတာဒီဆိုရင်းချက်ရှိပြီပြက်တဲ့ခဲတော့တတိမပါလို့ရှိရင်အားလုံးတော့ဒီကရမတို့မှာဘယ်နည်းနဲ့မှမိုက်ကိုမဆိုင်နိုင်ဘူးမှန်ပြီလား အင်းစေတဲ့ပုဂ္ဂိုလ်မှာဘယ်အင်းစေစားရေးကြီးတယ်ဆိုတာခင်ဗျားတို့ဒီပိဋကတိုင်းဖြစ်ပါလိမ့်မယ်။ဒီမှာလဲဝိပဿနာအလုပ်လုပ်တဲ့ပုဂ္ဂိုလ်မှာတတိမပါလို့ရှိရင်ဘယ်လုံးမှသိမရဘူး။တတိမပါရင်ဘယ်လုံးမှသိမရဘူး။အဲဒါကြောင့်တတိရေးကြီးတယ်ဆိုတာတတိကစားနေသူလည်းမှတ်ထားကြပါ။စားတဲ့နေရာတိုင်းမှာဟင်းချက်တိုင်းရေးကြီးတယ်မဟုတ်လား။ ပတိဟာနေရာတိုင်းအလုံးလုံးတိုင်းမှာဥပဒနာအလုံးလုံးတိုင်းလုံးတိုင်းရေးကြည့်တယ်လို့မှတ်ချက်သမ္မာပတိဟာဘယ်တော့မှပိုတယ်မရှိဘူးနော်လိုတယ်လားရှိတယ်မှန်ပတိဟာပိုတယ်မရှိခွင့်ရတဲ့ကရမလိုတယ်လားရှိတယ်မှန်အဲ့ဒါဒီပတိဒီကားလည်းဆိုလို့ရှိရင်ဖြင့် တတိယမြန်မာလိုပြန်တော့မမေ့မှုကိုဆိုသည်မမေ့မှုကိုဆိုသည်အဲဒီတတိယလိုသွားမှဆိုလို့ရှိရင်ဖြင့်တခါလေအောင်ထွန်းလိုက်လို့မမေ့မှုရောက်လာတာမမေ့မှုချုပ်သွားရင်ဘယ်လိုရောက်လာမေ့မှုဝိဇ္ဇာမလကြဇမ္မာတတိယဘယ်လိုရေးကြည့်တယ်ဆိုတာတတိလေးမလွတ်ကန်းလိုက်လို့ရှိရင်ဖြင့် ပတိလေးမလုကန်းလိုက်လို့ရှိရင်ဖြင့်မေးတယ်ဆိုတဲ့အဝိဇ္ဇာတခါတည်းရောက်အဝိဇ္ဇာလာတဲ့ကောင်မင်းလုကဲ့လုပြီဘယ်လုံးမှ
အမှန်မရောက်တော့ပါဘူးဆိုတာပေးချဆုံးမဲ့ချပါဘယ်လုံးမှမမှန်တော့အဲ့ဒါမဲမှုမမဲမှုမမဲမှုသည်ဘုရားဓမ္မတွေတတိမဲမှုသည်အဝိဇ္ဇာဒါအဲ့ဒါဝရိယနဲ့ဘိုလ်ရဲ့ကြည့်လာတာပေါ်လာရဲ့ဘုရားဝရိယနဲ့ဘိုလ်ရဲ့ကြည့်လာတယ်မောင်စင်ဆိုင်ရမှန်ပါဘူးဝရိယရဲ့ပုံမူပြီးဒီကရာရေးကြည့်လာတဲ့ဓမ္မတို့တတိမရှိပြီဆိုမှဖြင့်မယုံလို့ရှိရင်ခင်ဗျားတို့စွတ်ကောင်လေးကိုဓာတ်ဖြည့်ဖြည့်နဲ့သိကြည့်ပါသိကြည့်ရင်လည်းဒီပြင်နေတဲ့တတိမပါရင်တစ်ခုခုတော့ထိခဲ့ရတော့မှာပါလို့သွားတာတတိလို့သွားတယ်ဒါပြန်တတိလို့ဒီနေ့ဒီပြင်နေတဲ့လောကီအလုပ်အလွဲကြီးမှလည်းဒါတိုင်းလောကီလောအလဲကြီးနော်ဘာဖြစ်လို့လဲကြီးဖြစ်ရတယ်ဆိုတော့တတိမရှိတော့ဘူးဆိုလို့ရှိရင်ဖြင့်တတိဆိုတာမမိတ်ဘူးမိတ်ရမှုဝင်လာလို့ပဲသဘောကျဘာလို့ကလားမိတ်ရမှုဝင်လာတယ်လို့ဒကာဓမ္မတွေကမှတ်ပါအဲ့ဒါကြောင့်တတိဒီကားလို့ဆိုလို့ရှိရင်ဖြင့်နေရာတိုင်းမှာလိုတယ်ဆိုတာသဘောကျသူလက်သွားရင်လည်းပြင်နေတယ်ပတိလေးမပါရင်လည်းပြင်နေတယ်ပတိလေးငုတ်ပြီနဲ့ပြင်နေတယ်ဒါကြတဲ့အဝိဇ္ဇာဝင်လာတာအဝိဇ္ဇာဝင်လာလို့ရှင်ဖြင့်ဓာတိတာကစအမှားလိမ့်မယ်ဟုတ်လားဘာဖြစ်ဖြစ်လုတ်ပြည့်လုတ်ဟာဒါကြတဲ့ကမှတ်လိုက်ပါတော့အမှားကြီးလုတ်တော့မယ်အမှားကြီးလုတ်တော့မယ်ဆိုတာသေသေးချာချာမှတ်ပါရှင်းရပါလားဒါဖြင့်မမေ့တာကဘယ်လိုပါလဲမေ့တာကအေးမမေ့တာကဘယ်လိုလဲပတိနာမေ့တာကဟောဒါပြန်သူထွေရင်းချက်ရှိလိုက်လို့ရှင်မဲ့ခင်ရှိပါအကုန်ပြက်မောင်စင်ဆောင်အကုန်ပြက်ပြီမှန်ပါဘူးကဲမောင်ဆောင်လည်းဘာလို့ရေးကြည့်လဲပတိရေးကြည့်လာပြီဒကာဓမ္မတွေကတော့ရွှေပတိရေးကြည့်လာပြီမလိုက်တော့ရေးကြည့်လာပြီတတိလေးလွတ်ပြီးဒီကရာခင်ဗျားတို့ဖဏကရှူကြည့်ပါဟုတ်လားတတိလေးလွတ်ပြီးဖဏရှူကြည့်ပါသူများဖဏကိုရှူမိစီရဲ့ဘုဖဏရှိကိုရောက်မှာမဟုတ်ဘူးတတိလေးဘကောတတိလေးတဲ့ဆိုလို့ရှိရင်ဖဏမှားရတယ်ခင်ဗျားတို့မကြုံရဘူးလားအဲ့ဒါဘသူလွတ်သွားတာအဲ့ဒါတတိလွတ်သွားတဲ့ကအဝိဇ္ဇာနဲ့ဖဏရှူပြီးဖဏသွတ်ပြီးဒါကြောင့်သူများဖဏစီမီရဲ့ကျုံတယ်ဒါတော်ရမတော်ရတော့မသိသေးဘူးဒီလိုနေလို့ရှင်စီးတယ်တော့လားပဲကိုစီးနေကြဖဏတန်ရှိခွင့်ကြသူမသူတော်မရွေးနိုင်ဘူးတတိသာလော့သွားမဆောင်နဲ့သူများဖဏပဲမဲ့ကြောကြောနဲ့စီးရင်စီးသွားတာပဲဒါဖာလော့သွားဒါပြန်ဘယ်သူနဲ့စီးသွားတာတော့လို့မေးရင်မနဲ့ဘုရားဟိုင်းဘုရားဓမ္မတော့အဝိဇ္ဇာနဲ့စီးသွားတော့တတိလွတ်လိုက်တဲ့အဝိဇ္ဇာနဲ့စီးသွားတဲ့အမှားလားမှားလားအဖြစ်မောင်စင်ကန်တို့ရိပ်မိရောပေါ့ရိပ်မိပြီငါဆုံးလိုက်လို့ရိပ်မိပြီကွာဘယ်လိုရိပ်မိကလေးလဲမဲတဲ့အခါအော်တတိလို့ရမှားကြီးလို့ကောင်းပါပဲဒကာသားပါတယ်တော့အားလုံးကဓမ္မတွေအေးတတိလို့ရမှားကြီးပဲဆိုတော့ဆိုရင်ရုပ်ယုံကြည်ကြဒါကြောင့်ခင်ဗျားတို့တတိကဘာနဲ့တူကြုံလို့ဆိုရင်တတိကိုမြန်မာလိုပြန်လိုက်တဲ့ခါကြလို့ရှင်မမေ့ဘူးဟုတ်ပါလားတတိကမမေ့ဘူးမမေ့မှုအန္တရာယ်ဘယ်လိုတုံးလို့မေးလို့ရှင်မေ့မှုအဝိဇ္ဇာမမေ့မှုကတတိနော်သူ့အန္တရာယ်ဘယ်လိုတုံးအဝိဇ္ဇာဆိုတဲ့မေ့မှုနားလိုက်ကြအဲ့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေပြောပါအဲခင်ဗျားတို့ဘုရားဆူဆူနဲ့လွယ်ခဲ့ဝိပဿနာအလုပ်တွေအချင်းလုံရင်လုံရင်နဲ့ဥပဒနာအလုပ်တွေမမြင်မခင်မဲ့ဖြစ်လာလိုက်လုံတုံးကတော့သတိစားလောက်တာပဲနောက်သတိကထွက်ပြေးပြီးအဝိဇ္ဇာကကျန်နေတဲ့အခါကျတော့ဘာမှကိုမမြင်တော့ဘူးပတိလေးလွတ်သွားသေးတဲ့တွင်နေတဲ့ဆေဃာရမတို့မမေ့မှုလေးပျောက်သွားသေးတဲ့တွင်နေတဲ့မေ့မှုကြီးကဥသိလာတော့တာမင်းမူကြီးကဥသိလာတဲ့တော်ရှင်တို့အမှန်ရောက်မလားအမှားရောက်မလားဒါကြောင့်ဘုရားဆူဆူနဲ့လွယ်ဟုတ်လားဘာတော့တတိလွတ်မှုကြောင့်တတိလွတ်မှုကြောင့်
ပတိလမွေရှိတဲ့အခါကျတော့အဝိဇ္ဇာကရောက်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 ပြီးတကယ်တကယ်တိုက်လာတော့တယ်။ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေပฏิပဌာန်ဆိုတာပฏิကအရေးကြီးတယ်ပဌာနကပြတ်ချမ်းတယ်။ပฏิဟာအတော်အရေးကြီးတယ်လို့ဆိုပြီးတတိပဌာန်လို့ဆိုတာပฏิအရေးကြီးတယ်လို့တတိပဌာန်လို့အခုညဟောနေတာတတိပဌာန်ညနေဟောနေတာတတိပဌာန်ပฏิအရေးကြီးလိုက်တာနော်ပတိလေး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 လို့ရှိရင်ဒကာရမတို့ခဏကပြောတယ်ခဏတောင်မှားစီမှားစီတယ်ဆိုတော့ကပတိနဲ့စီးတာလားဟုတ်လားအဝိဇ္ဇာနဲ့စီးတာလားဒါပြန်အဝိဇ္ဇာကပတိလက်ပြင်းနေတယ်ပြန်နေတယ်အဝိဇ္ဇာဝင်တယ်ဆိုတော့ဒကာရမတို့ညနေမှာမှတ်ထားပါအဲဒီတော့အဝိဇ္ဇာဝင်လာပြီနဲ့တပြင်းနေတဲ့လောကီလောက်လည်းမှားလောကုတ္တရာလောက်လည်းမှားပဲဒါပြန်အမှားဟုသိနေကျုံအမှားဟုသိနေလွဲဆိုတာတတိမရှိလို့ရှင်းရလားဒါပြန်ဒကာဓမ္မတွေမှာဘုန်းကြီးပြောပါတယ်ဒကာဓမ္မတွေမှာဘယ်နဲ့ကြောက်ဥနာသိခြင်းနဲ့မြင်နေရပါလိမ့်မလဲဆင်းရဲဘဝကြီးမြင်နှွှဲနေရတာဘာကြောင့်ပါလိမ့်မလဲမေးလိုက်တဲ့အခါကျတော့ဘဝများစွာသံဃာကတတိပဌံဆိုတဲ့တတိလုံးလုံးလွတ်နေလို့ဒီဩနာသေးကြီးနဲ့တွဲဆင်းရဲဟူသေးနဲ့တွဲဒီလိုနေကြရတာရိမ့်မိရပါလွတ်သွားတာပါဩဒါဖြင့်တို့ဩနာသေးနဲ့ဩနာသေးနဲ့တွဲပြီးကြလားဆင်းရဲဘွေကြီးနှွှဲနေရတာဒီဘာလေးလိုနေတယ်ဆိုတော့ပေါ်လာရမှာဘာလို့နေပတိကလေးလိုနေတယ်ဒကာရမတို့အလုံးမှတ်ချက်စမ်းပါတတိကလေးလုံနေတယ်လို့မတူတော့မှတ်သမှာရိမ့်မိကြဒါဖြင့်ဒကာဓမ္မတို့ဒီအခုဘာပဲသင်နေကြတော့ခန္ဓာကိုယ်ကြီးကမိုးခြင်းမနဲ့အိုမနာခြင်းမနဲ့နာရမသိခြင်းမနဲ့တရားဌာနပြည့်ကြရဘယ်နဲ့ကြောင့်ပါလိမ့်မလဲဒီဖြစ်ကြီးသိုးရတဲ့ဖြစ်ကြီးကြုံရဆုံရဘာကြောင့်ပါလိမ့်မလို့မေးတဲ့အခါတတိလုံမှုကြောင့်ဒီပြည့်တွေ့နေတာရင်းမိကြဘာလို့မဟုတ်လို့အဲသတိလုံမှုကြောင့်ဒီအဖြစ်တွေတွေ့နေတယ်ဆိုတာကျင်တတ်ကြဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ပฏิတလုံးကိုဖြင့်ကောင်းကောင်းကြီးမှကိုယ်ပိုင်ထားပြီးမသုံးကြလို့ရှိရင်ဖြင့်တို့သည်နောက်ဖျားစုစုနေပဲလွဲရချည်သည်ဟုတ်ပါလားဩဝဏ္ဏဝဩဝဏ္ဏဝသေဘွဲတွေကိုအမြဲတမ်းနှွှဲရချည်သည်ဘဝဆွေးဝဲတွေဟူပြီးလေဒုနဲ့အမြဲတွေ့ရရှိသေးရဲ့ပေးချက်ကြမှာပါဘယ်လောက်ကြောက်ချက်ကောင်းဒါပြန်တတိယဘယ်လောက်ရည်ကြီးတယ်ဆိုတော့ပြောလိုက်ရဒါကြောင့်တတိဒီကားလဲဆိုလို့ရှိရင်သတိဉ္စခွန်ဘိက္ခုသဗ္ဗတကံဝရာမိဘိက္ခုရဟန်းတို့ခေါ်ခြင်းစေတတိန္ဒရီကိုသဗ္ဗတကံအလုံးစုံကိုအလုံးစုံအတွက်အရေးကြီးသည်အလုံးစုံအတွက်အကျိုးရှိသည်ဟောသည်ဖြင့်သဗ္ဗတကံအလုံးစုံနဲ့အရေးကြီးဟူဝရာမိငါဖျားကဟော၏တတိဟာအလုံးစုံတို့ရဲ့အရေးကြီးတယ်မဂ္ဂင်၈ပါးရှိတဲ့နေ့ကသူကပုံမူအရေးကြီးတယ်အမှန်လေတတိမနောကသမင်းများအောင်မဲ့နေတယ်ဝရိယနာတော့ကတော့ဝရိယအနံအရေးကြီးနေတယ်အောင်မဲ့အခုတတိကပုံအရေးကြီးနေပฏิကဘောရေးကြည့်နေတဲ့ဓမ္မတို့ပฏิမရှိနေတဲ့ပြင်နေတယ်ဓမ္မတို့ဘုန်းကြီးကပฏิလေးထားပြီးတော့ဥပဒနာရှုကြပฏิလေးထားပြီးဥပဒနာရှုကြဆိုတော့ဓမ္မတွေကပฏิလေးကမထားမိဘူးမထားမိဘူးဆိုတော့ပฏิလေးကမထားမိဘူးမထားမိနေတဲ့ပြင်နေတဲ့ဘုန်းကြီးတို့ဓမ္မတွေဟာပฏิလေးမထားမိနေတဲ့ပြင်နေတဲ့ဖြစ်ဖြစ်ပေါ်တိုက်ပฏิမသာမိဒီနဲ့ပြိုင်နေတဲ့တခါရင်မသိဆိုတဲ့အဝိဇ္ဇာကြီးကပါလို့ပါမဟုတ်တာသာလုပ်လိုက်ပြီသမီးမဟုတ်တာသမီးလုပ်လိုက်ပြီသိစိမဟုတ်တာကိုအမှတခါရင်အဝိဇ္ဇာဝင်ပြီးဒီကရမတွေသိလိုက်ပါတယ်သိတဲ့အခါကျတော့ပဲရောက်သွားပြီသိတဲ့အခါကျတော့ပဲရောက်သွားပြီဩပฏิလွတ်ပြီသိသွားလို့ပဲရောက်ရင်းမိကြဘာကြောင့်လူတွေပဲသွားရကြတော့ဆိုတော့ရင်းမိပါဘယ်လိုသိလို့ပါလဲ
ဒါဖြင့်အပေမှာရောက်သူပေါင်းလူရေသက်ဘယ်လောက်ရှိသုံးဆိုရင်မရေသက်နိုင်ပါဘူးခင်ဗျာဘယ်လိုလူတွေသေးတာပါလိမ့်မလဲလို့သေးသေးချာချာမေးလိုက်လို့ရှိရင်ပြန်ခင်ဗျားတို့ပေါ်ကြရပါဘူးဘယ်လိုပေါ်ကြသတိလူပိသေးကြသတိလူပိသေးကြတခါကြည့်ပါဦးခိုးကလေးတွေနှဲ့ကလေးတွေသူတို့ကကြောင်တွေကဖမ်းတယ်မွေတွေကဖမ်းတယ်ဘယ်အချိန်ဖမ်းမတော့လို့ဆိုလို့ရှိရင်ပြန်မနဲ့ရင်းမိကြပြီသတိလွတ်တဲ့အချိန်ဖမ်းရင်းမိဗလားခိုးလေးတွေငှက်ကလေးတွေတရိစ္ဆာန်တွေနိုင်ရာစားပုဂ္ဂိုလ်တွေကဖမ်းတာဒကာရမတို့ဘယ်တစ်ပဲအချိန်ဖမ်းမှာလဲခင်ဗျားတို့ကလည်းသေမင်းကဘယ်အချိန်ဖမ်းမှာခင်မရေကလည်းဘယ်ချိန်လာပြီးကလည်းခေါ်မလို့ထင်တော့အမလေးဒါပြန်ဒကာရမတို့တတိကိုလက်ခံထားတတိကိုလက်ခံထားသောတလိဆန်လေးတွေတောင်းမှာတတိလက်လက်တဲ့ချိန်မှာတခါတည်းလေးနဲ့ပြစ်တယ်လူလဲသူငင်းနေတဲ့အချိန်လေးနဲ့ပြစ်တာပဲကွာဟုတ်ဘူးလားကျောင်းကဖမ်းတဲ့အခါလည်းသူတတိလက်တာလေးကြည့်နေတာပဲသူတတိလက်တဲ့အချိန်ဖမ်းမယ်ကြားဖမ်းတယ်ဆိုတာရောတတိလက်တဲ့အချိန်ကြီးဖမ်းတာပဲရင်မိကြပါဒါပြန်ဒကာရမတို့သိခြင်းလို့သိခဲ့ရတဲ့ဘဝဟူဒီ၍မောင်စိန်ဆွမ်းရင်မိရောပေါ့ဘာရဘာတော့ကွာသိကိုရန်တို့ခေါ်စင်နေအာငါပါဒီတတိန်သတိကိုတပ်ပတ်တခံအလုံးစုံတို့တဲ့အရေးကြီးသောအကြောင်းဟူ၍ဗရာမိငါဖျားဟောတော်မူမင်းနဲ့မဲခင်ချက်ပါကျန်တဲ့ခွန်ပါတဲ့သူအရေးကြီးသေးလို့ငါဟောလိုက်တယ်သူမကောင်းအောင်ဆောင်လို့ရှိရင်မကောင်းရင်ကြံခွန်တော်ဘာကမလာနိုင်တော့လာနိုင်နေရမလာနိုင်ဘူးသူကင်းမှာတော့ဝိဇ္ဇာကဝင်ပေါ့ကွာဝိဇ္ဇာဝင်ရတဲ့ဒီပြမကင်တွေကကိန်းနိုင်နေရအဲ့ဒါကြောင့်ဒီကရမတို့ဒီနေ့ပြောတဲ့စကားမှာတရားမှာပဋိတေရေးကြည့်ပါလားဆိုတဲ့ဥစ္စာပါလာပြီအဲ့ဒါမကင်ရှိပါဘူးရေးကြည့်ဆုံးထားကြအဲသတိရေးစုံထားမယ်တတိဒီပြီးမှသာလင်းတတိကဒီပေါ်မှာတတိထားပြီးမှဝရိယကလိုးလာတာဘူးကွာနောက်ဝရိယကအလိုဝရိယဖြစ်ပြီဦးလားဖြစ်ပါဘူးတတိကဒီနေရာဓာတ်ခုမယ်လို့တတိထားပြီးမှဝရိယနဲ့အားစိုက်ခုမှဒီနေရာပြတ်တာဘူးတတိကဒီနေရာဘယ်နေရာရဲ့တော့မထားလို့ရှိရင်ဓာတ်ဆုံးတဲ့နေရာခုမယ်ဆိုရင်ပြတ်တဲ့နေရာရောက်ပါရောက်နိုင်မှာမဟုတ်ဘူးအရန်ပြတ်ပေါ့ဗျာဒီလိုဖြစ်ပေဦးလားအဲဒါကြောင့်ဒကာရမတို့ဘာများရေးကြည့်နေလဲဆိုတာပေါ်လာကြဘာရေးကြည့်ဒါရိသန်တွေသေးကြတာလဲသတိဟုတ်လားရေရခါရေဒီကားလို့ဆိုလို့ရှိရင်ဖြင့်ဒကာရသတိမထားပြီဆမပြန်ဘိုက်ကွန်တွေကကုန်မပါကြဘူးဒါနဲ့ဘာလို့ခေါ်တာသတိလို့ခေါ်တာပဲတဲ့ဒီလိုဒီยถาจิตปีเตยะเรဆိုတာဒီကောသတိလို့သွားတာသတိလို့သွားတာဒါဖြင့်ဓမ္မတို့သူတို့ပြည့်ကြပါဆိုတော့နော်သူတို့ပြည့်ကြပါဆိုတော့လက်အသေးဆုံးပြည့်တဲ့ပုဂ္ဂိုလ်ဟူပြည့်ဟာဖြင့်သတိလို့လို့ရှင်းမလားရှင်းပါဘုရားဓမ္မသံဃာသတိပြလာရေးကြည့်ရေးကြည့်တယ်မောင်စင်တော်ရသတိသိရေးကြည့်တယ်အဲ့မှာတူတော့ဘာရေးကြည့်တယ်တတိရေးကြီးတယ်တတိရေးကြီးတယ်တတိမပါလဲသားလို့ဃာရမတွေဒီကားလို့ဆိုလို့ရှိရင်နေ့လေကြောင်တုံကြီးတော်မှတချို့တော်ထဲမှာသွားကြတဲ့ပက္ခုတွေမတော်နိုင်ရေမွေးကြိုက်တယ်ကွာဘာလို့သွားတာဩော်လေမွေးကြိုက်ပြီးဆုံးဆုံးညံ့လို့ရောက်ရှာကြတယ်ဆိုတာတတိလို့သွားတာပဲတခါစဉ်းစားကြည့်ပါဦးဒီရည်ဒီဌာနမှာဒီစာဆိုင်ဒီလိုမူးတတ်တယ်ဒီလိုဝေတတ်တယ်ဒီလိုအော်ဒါအန်တတဲ့ဆရုသာဒီရာဒီမာဒီဘူးရဝေရတဲ့သဟာရနေကလည်းပူပါပြီနဲ့ရှောင်ရမယ်လို့တတိထားလို့ရှိရင်ဘူးဝေရရောဂါဝေဒနာရောက်ပါမလားမရောက်ပါဘူးပရိမလာရသာမိမြုံမိကြဘူးဝေရဝေဒနာတွေရောက်မလားမရောက်ပါဘူးဒါလည်းပါကြောင့်ပါလဲပရိလည်းဟင်လို့ဟုတ်လားဒါဖြင့်တတိဒီကားလို့ရှိရင်စားတဲ့နေရာနဲ့တတိရေးကြည့်တယ်ဟုတ်လားအဲရုပ်စွာဆိုမနစီးတဲ့နေရာတောင်အဲ့တဲ့နေရာကောသတိရေးကြည့်တာကြီးပဲတဲ့ရမ်းသွားတဲ့နေရာကောမယုံလို့ရှိရင်ခင်ဗျားတဲ့သတိမပါပဲသွားကြည့်ဘလောက်ကြီးတဲ့ခလုတ်ဖြစ်ဖြစ်တိုက်ဘလောက်ကြီးတဲ့ခလုတ်ဖြစ်ဖြစ်တိုက်ရ
ပါတယ်တည်းရတယ်မှာဒါဖြင့်ခလုတ်ကဲဒါအကျုံရှင်မကိုကွဲသွားတာပဲဆိုတော့ဒကာရမတွေပါကြောင့်ခလုတ်တိတ်ချပါလိမ့်မလို့လို့မဲတဲ့အခါကြလို့ရှင်းပြန်ဩတတိလိုလိုဖြစ်ပါဘာကြာကြာဒါဖြင့်တတိဒီကားလဲဆိုင်ဖြင့်ပစ္စုပန်မှာလဲဆိုးယူပေးဖြစ်ပါတန်ရာမှာလဲအပေချိုးရဆိုတော့ဒါဆိုတတိဟာဘလောက်ကြည့်အောင်ရေးကြည့်နေတယ်ဆိုတာပြန်ဘယ်ခါမှမလစ်စီနဲ့ဆိုတော့ဘုရားကဟောတတိကိုဘယ်ခါမှမလစ်စီပါနဲ့လို့အဲ့ဒါဒကာဓမ္မတို့ပฏิလက်မှုဒီကားလဲဆိုရင်ခင်ဗျားတို့ပြစ္ဆုတ်ပံမှာလဲအကျိုးရောသံဃာမှာပဲကြမှုပါဖြင့်ဩတတိလက်ကံမရှိတဲ့အတွက်ပဲလို့မဆိုနိုင်ဘူးဒါရင်ဒါဖြင့်ဒီနေ့ညဘာရေးကြည့်တယ်ဆိုတာပြောလိုက်ရပฏิပฏิရေးကြည့်တယ်ဒါကြောင့်ဘုရားသခင်ကိုရမေကြီးကခေါ်လိုက်တယ်နာစရာကောင်းလိုက်တယ်နာစရာကောင်းလိုက်တာတဲ့အပမာတော့အမတန်ပဒံအပမာတော့မမိတ်မလျော့တော့ဘဲနဲ့သတိထားတဲ့ပုဂ္ဂိုလ်စီအမတန်မသေးရဖြစ်သောနိဗ္ဗာန်သို့ပဒံရောက်ကြောင်းဖြစ်ဖြစ်ဟောသတိသာမမိတ်လို့ရှိရင်နိဗ္ဗာန်ရောက်ကြောင်းဖြစ်တယ်ယုံကြရပါလားဘာလို့ယေကြီးဟောတော့ပါအပမာရောမမေ့မလျော့တတိနေနေသောပုဂ္ဂိုလ်သည်အမတန်မတရားသို့ပဒံရောက်ကြောင်းစစ်ဖြစ်ပါပြီဒကာဓမ္မတို့တတိသာမလင်းမတရားနိဗ္ဗာန်ရောက်နိုင်တယ်ဒါဖြင့်တတိလို့ရင်တရားကိုရောက်ရမယ်ဟောရောက်ရမှလည်းကြာတတိမလက်တဲ့ပုဂ္ဂိုလ်သည်မတရားနိဗ္ဗာန်ကိုရောက်တတိလွတ်တဲ့ပုဂ္ဂိုလ်သည်အဲတရားကိုရောက်နိုင်တယ်ဒါဖြင့်တတိလွတ်တိုင်းလွတ်တိုင်းတရားဓမ္မတွေကအောင်းမဲ့တယ်အင်းတရားရောက်ဖို့ပဲတရားရောက်ဖို့လွတ်တာတရားကြီးသွားတော့မှာပဲသူလို့နေသေးကာလပါတော့မတရားမရောက်ဘူးလို့ဆိုတော့ခရကဓမ္မဝရပါဠိတော်မှာဒါဝံဂန်ကြီးနဲ့ကိုဟောသွားပါတယ်ဒါကြတဲ့ဒီရေးကြည့်ပါလားအန္တနာကဲဒီနေ့ညတတိရေးကြည့်ဖို့ပေါ်လာကြအဲဒါဖြင့်အလုံးစုံဓမ္မတွေအပမာရောအမတံပရံကြည်ပမာရောမိတ်ဆုံးသောကရံငါကလည်းပြောနေတာမဟုတ်ဘူးပါပမာရောမိတ်လျော်သောပုဂ္ဂိုလ်ဒီမိတ်ဆုံးသောပေချင်းပဒံကြောင့်ကြီးတယ်ဖာမန်လေးချင်းကြောင့်လေဓမ္မရောမမဲမလျော်လို့ရှိရင်နိဗ္ဗာန်ရောက်ကြောင်းမိတ်လျော်ရဲ့အဖာမန်သေးခြင်းအကြောင်းလို့သေချာမှတ်လိုက်ကြကြမှာ။ဒါပြန်အဖာမန်သေးခြင်းခင်ဗျားတို့ဝေဒနာပေါ်တိုင်းပေါ်တိုင်းသတိမထားနဲ့။ဘာကြ။အဖာမန်မသေးခြင်းတော့ဘာဟုမသေးရရောက်ချင်ပါတော့တယ်ဆိုရင်ဖြင့်ဘာလို့ ਆ ။ဝေဒနာပေါ်တိုင်းပေါ်တိုင်းဘာလို့ ਆ နော်။ကဲဒီပါဠိတော်နဲ့ဝန်စင်ဆောင်ကြိုက်ပါလား။ကြိုက်ပါလား။ကြိုက်ပြီဒကာရမတွေသမင်းကရေးကြည့်လို့ရှိရင်ဘုရားဒီပါဠိတော်ဟောခဲ့ပါမလားမဟုတ်ဘူးအလွန်ရေးကြည့်လို့ဟောရတော့နိုင်ပြီလားအလွန်ရေးကြည့်လို့ဟောပါတယ်အပမတ္တနာမိယန္တိဟောလှည့်တော်လာလိုက်တယ်အပမတ္တသတိမမေ့ဘဲနဲ့ဝေဒနာဘောဝေဒနာဘောတိုင်းဘောတိုင်းသတိရှိတဲ့ပုဂ္ဂိုလ်ဒီနာမိယန္တိမသေးတော့ဘူးသတိမမေ့တဲ့ပုဂ္ဂိုလ်တော့ပြန်ဝေဒနာဘောတိုင်းဘောတိုင်းသိလို့ရှိရင်ပြတ်တိုင်းပြတ်တိုင်းသိတော့မှာပဲဆိုတော့လည်းနောက်ကလိုက်နေတော့ကြောင့်ဒီပုဂ္ဂိုလ်မသေးတော့ဘူးကဲရင်းမကြရေပမတ္တယထာမတ္တရေပမတ္တယထာမရေခြင်းပုဂ္ဂိုလ်ဒီပမတ္ထာမိစ္ဆေကြကုန်သေတ္တဘုဂီမတ္တယထာသေကုန်တခဲ့လိုပဲခမရတို့တတိလွတ်နေတဲ့အချိန်ကျတော့ဖတ်တော်ဝင်တဲ့တော့ရှူဆိုင်နေတာပဲသို့တော့လူသေးလို့ခရခေါ်လိုက်အမှန်တကယ်ကြည့်ကြပါလားဒီကတည်းကအမှန်တရားကြီးကြည့်အောင်မရမသုံးဘူးလားအသက်ပဲရှုနေကြတော့လေတတိလောကင်းနေသူ့ကိုအရှင်လို့မင်းတို့ကမခေါ်နဲ့ကွာအသေးပဲအသေးပဲတဲ့လူလူသေးတဲ့ရိပ်မရရှင်တဲ့လူသေးဆိုတာဘာလွတ်နေတာဩတဲ့လဲခေါ်လိုက်ပါလားဘုရားသခင်ကိုရမေကြီးကတတိလောနေလို့ရှင်ခေါ်တော်မှာနေရှုပြီးသွားလာနေကြတော့လေဒီပုဂ္ဂိုလ်ကိုဘာတူတို့လူစုတွေကလူရှင်တော့မခေါ်နဲ့ဘာလို့ခေါ်ရလူတွေလို့ခေါ်လိုက်တယ်လူတွေလို့ခေါ်မှာပဲကွာလူတွေတွေကလည်းဆိုလို့ရှိရင်ဘုရားအဲ့နဲ့ထိုးတယ်သ
ူမသိဘူးကွာအဘိဓမ္မာကျိုးရင်းနဲ့တုတ်ကြည့်ကျိုးလေကျိုးရည်တုတ်ကိုသိရဲ့ဘုရားကထားမတော့ဘောဘုရားကြရံမြေတဲ့မြုပ်တော့ဘောလူတွေကဘာမှမသိဘူးထို့သူပဲတဲ့တရားဓမ္မတွေလဲကောင်းတာနဲ့ဆိုးတာကမဝေဖန်နိုင်အောင်ပဲမသိတော့ပါဘူးတဲ့တတိလောက်ပါလူတွေနဲ့ဆိုးရရလားအကောင်းဆုံးဝေဖန်နိုင်ရလားဒါဖြင့်ဘဒ္ဒဝံလည်းပဲရှူးနေညားတော့လည်းတတိလွတ်နေတဲ့ပုဂ္ဂိုလ်ဟာလူသေးနဲ့အတူတူပဲလို့ငါဖះကဟောလိုက်တယ်ဆိုတော့မဆွမ်းနဲ့တမင်းကြီးရေးကြည့်ဒီကမသုံးဘူးအမှန်တန်ရေးကြည့်လို့သုံးလိုက်တယ်ဆိုတော့ဓမ္မရသဘောကျအေးမောင်မင်းရသဘောကျတတိလွတ်တယ်တတိလွတ်တဲ့အချိန်မှာကိုယ်ကိုလူရှင်လို့ခေါ်ကြမလားလူသေးလို့ခေါ်တယ်ဒါဖြင့်သေးချင်းချင်းချင်းကိုဖြင့်တရားဓမ္မတွေနေတိုင်းဝေပါညာဘုရားဝေဒနာကိုဖြစ်ဖြစ်ကြိုးစားနေကြတရားဓမ္မတွေကဝေဒနာဖြစ်ဖြစ်ကြိုးစားနေတော့ဝေဒနာပေါ်တိုင်းပေါ်တိုင်းမသိတာကများနေပြီတတိမထားမိဘူးဆိုလို့ရှိရင်ဩငါလူတွေဖြစ်နေတာကများနေပါဘောလားဟုတ်လားလူရှင်ဖြစ်ကနေနေပါဘောလားလို့ဒါဘုန်းကြီးကကြံပန်ပြောတော့လားဘုရားတည့်ရဟောတာအေးတကယ်တည့်ရဘုရားတည့်ရဟောတာလေလူရှင်နဲ့လူသေးကွဲကြကွဲပါဘူးဒါကြောင့်ခင်ဗျားတို့လူရှင်နဲ့လူရှင်ကွဲသွားတယ်ဆိုတော့ကိုယ်ကိုယ်ကိုကွဲဖို့ရတယ်ပုံမူရေးကြည့်တော့ကိုယ်ကိုယ်ကွဲဖို့လည်းပုံမူရေးကြည့်တယ်ဘာကြောင့်ဆရာဘုန်းကြီးကလည်းတော့ရေးကြည့်ပြောတာသရုံနုမေးလို့ရှိရင်သောတဝနပင်ရှင်များတော့လေတတိကင်းနေတဲ့ပုဂ္ဂိုလ်တိုက်ရှင်နဲ့လာရရန်သူဟာသူအကုန်မိပါပဲပြန်ပါလာရရန်သူဟိုဒီသူလောက်အောင်ဆောင်နေရလားဒါဖြင့်ဆောင်ဆိုလာလက်ခံဟုတ်လားပြန်ပါအဲသွင်းလာလာလက်ခံဟုတ်လားလင်းလာလိုင်းကောအကုန်ခံကုန်ခံကုန်ခံသူ့မှာသတိလွတ်နေတဲ့ဆက်ဘာနဲ့မှတားစရာအပြုတ်ပြင်ရှိသေးရလားတားစရာကာကွယ်သူ့ထားသေးရလားပြန်ပါဒီဒါဘာဖြစ်လို့ပါလဲပြန်ပါအေးသတိလွတ်သွားရင်ညာရိပ်မိကြနတ်ပြေပြောနေတဲ့ပုဂ္ဂိုလ်တွေကသတိလွတ်တယ်။ဒါကြောင့်ဒီနေ့ကတပြုံကြီးတပြုံကြီးအပယ်ကြတယ်။ဒါဘယ်သူဖြုတ်ချလိုက်တာမလဲ။အဲသတိကြီးဥဒ္ဒရာကတခါတော့ဖြုတ်ပြီးကလည်းမရှိတော့သတိကြီးဥဒ္ဒရာမရှိတဲ့အခါကျတော့နတ်ပြေရောက်တယ်လို့ခင်ဗျားတို့ကသိချာဉာဏ်များတော့လေဒီနေ့ကသူ့ပြမှာနတ်သားနေတယ်ကွာတပြုံကြီးတယ်ဟိုတဲ့ရောက်ပြီးသွားတာကိုခွန်ကြီးလည်းဟောပြီးသားဖြစ်ပါလေ။ဟုတ်ဘူးလား။အဲ့ဒါဒီကားလို့ပြန်ဘာလွတ်တာလဲ။မယုံရင်သစ်ပင်ပေါ်တက်ကြည့်ပါတတိလွတ်လို့ချင်းလွတ်တဲ့ချင်းအော်ဝုန်းနေကြကြီးမကြဘူးဒါဖြင့်အာရမေဓမ္မတွေတဲ့တတိဒီကားလဲဆင်းဖြင့်သေခြင်းစုဘက်ကိုတတိလွတ်တဲ့ဘက်ကွာသေခြင်းစုနဲ့အပေမှတပါဘဲမှသွားကြမရှိဘူးသေရင်လည်းသေခြင်းစုသေရမှာဘာနဲ့အပေသွားရိပ်မိကြဒါဖြင့်နေရာဓမ္မတို့ဘာရေးကြည့်ပါလဲတတိရေးကြည့်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့တတိရေးကြည့်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ပဋိဉ္စခွာမိတ်ဆွေသဗ္ဗတကံဝရံမိအလုံးစုံကြိုးပြီးတာဖြင့်တတိပဲဟိဒါကြောင့်ငါဘုရားကတတိဟာဖြင့်အရေးကြီးဆုံးအကျိုးခရီးသက်ရောက်ဆုံးလို့ငါဘုရားကဖြင့်ဟောတာပဲအကျိုးကြီးဆုံးသက်ရောက်တာဘယ်သူပါလိမ့်ဘယ်သူပါဟောဘုရားဩတယ်ပြန်ဘုရားဟောတာပြန်တတိရေးကြည့်ပါလေရေးကြည့်ဆုံးထားပြီးလက်လုံးထားကြပါဆိုတာဒကာရမတွေလည်းတတိဥထာဉ်လက်ဆောင်နေတယ်ဒကာသားမှန်ပါတတိဥထာဉ်လက်လောက်ကလေးကတတိဥထာဉ်လက်လောက်ကလေးကဒကာရမတွေသေချာချာသာမှတ်လိုက်ပါတော့တဲ့အပယ်သွားဖို့ရှိတယ်သေခြင်းစိုးသေဖို့နဲ့အပယ်ရောက်ဖို့ဒီနာမရှိတော့ဒါကြောင့်ဒကာရမတွေဝေဒနာပေါ်တိုင်းပေါ်တိုင်းတတိထားပါဆိုတဲ့စကားမသုံးသင့်ဘူး။ဘာကြောင့်တို့နဲ့မဲတဲ့ခါကျတော့ခင်ဗျားတို့လူရှင်ကလေးဖြစ်ပါမှသာလျှင်ဘိဥ္ပအန္တရာယ်လာရင်ရှောင်နေဘူးကွာ။လူတွေဆိုတော့ဘိဥ္ပအန္တရာယ်လာရင်ရှောင်နေသေးရလား။ဒါပြန်တတိလွတ်တဲ့ပုဂ္ဂိုလ်ကလူသေးလို့ခင်ဗျားဟောတယ်။ဒါပြန်အပေပဲလာတဲ့သူကျုံဖို့ပဲ။တိရစ္ဆာန်ပဲသိရင်နော်။ရေမင်းမင်းခုတ်သူပဲသိရင်နော်။96ပါးသောဘေးတွေသိရင်အာသူသူ့ဘုရားကြီးမှာပတိလွတ်တဲ့ပုဂ္ဂိုလ်ကြီးအဖို့ကြီးမှာဒါဘရောက်ရေးကြီးတယ်ကွာဒါဖြင့်ဒကာမတွေမြို့ထဲမှာအခုသေတဲ့ပုဂ္ဂိုလ်တွေရှိကြဟာဘာဖြစ်လို့သေကြပါလိမ့်မလဲဆိုတော့အိုးနောက်ဘဝကပတိပ္ပံလို့မလုပ်ဘူးလို့အခုအသေးသေးရတာပေါ့နောက်ဘဝကပတိပ္ပံလို့ကိုလုပ်ခုခဲ့ပြီးနောက်က
လုပ်ဖို့ကြပြီဆိုလို့ရှိရင်ဒီလူတွေတို့မသာဖို့ရမရှိဘူးကအကုန်လေးဝင်ရောက်ပုံပြီဒါပြမသာဖို့ရတယ်ဘယ်လိုပုဂ္ဂိုလ်ဖို့ရတာမရဘူးပတိလတဲ့ပုဂ္ဂိုလ်ကြီးပဲပတိလတဲ့ပုဂ္ဂိုလ်မအသေးနဲ့လာတို့တာပေါ့ကွာပတိကမလို့ခဲ့တဲ့သတိပဋ္ဌာန်လို့လုပ်ခဲ့လို့ရှိရင်ခွန်ရက်ခွန်လခွန်နှစ်နဲ့နိဗ္ဗာန်ရောက်ပါတယ်လို့ခရကသေချာရေဝန်းတာတောင်းခံတယ်ပတိပဋ္ဌာန်ကလုပ်ပါတဲ့ခွန်လခွန်နှစ်ခွန်ရက်နဲ့ပဲကိစ္စပြီးနိုင်ပါတယ်လို့ဆိုတော့အခုကိစ္စမပြီးလို့မသာရေကြီးပို့နေရတဲ့ပုဂ္ဂိုလ်လေးကဘာလွတ်သွားတာလဲ။ဟာဒါပြန်တတိတိကားတဲ့ဆိုလို့ရှိရင်ပေခြင်းအကြောင်းဆိုတာမောင်စိန်တော့မှိုင်းတယ်ကွာ။ဒကာဓမ္မလည်းမှောင်လိုက်။အေးမောင်ပြန်တော့မှောင်လိုက်ကွာ။တတိတိကားလည်းတတိလို့လည်းသိကြတာဆိုတော့ရေးမိကြ။အခုကဲဘယ်မလူသေးပြန်မလဲ။ဘယ်မလူအိုပြန်မလဲ။ဘယ်လူပဲသေးပြန်မလဲ။ဘယ်လူပဲလိုဝေဒနာရပြန်ပါလေ။ဆိုတော့ဘတ်တော်အထယ်ဖြစ်နေတာဟူ၍ဘုရားစုပါမဟုတ်တဲ့ပုဂ္ဂိုလ်ဟူ၍ဘာလို့နေလို့ဒီဥစ္စာတွေအိုနာသေးတယ်ရာကိုပိုင်ရကြ။အဲဒါဖြင့်တယောက်ပြောက်သတိပေးချက်စမ်းပါ။တယောက်ပြောက်သတိပေးချက်စမ်းပါ။မန္တန်ရေတယောက်ပြောက်သတိပေးချက်စမ်းကွာ။မင်းသတိမနေနဲ့တော့အိုနာသေးရမင်းအဖြစ်နေလိမ့်မယ်။ဟုတ်လား။မင်းသတိမနေနဲ့တော့မင်းကဘေးတန်တန်ရန်ထက်တဲ့ရာမင်းဟာကြီးဖြစ်လိမ့်မယ်။တော်ရွှေသတိပေးစမ်းပါသတိပေးချက်စမ်းပါရင်းမိကြရင်းတယ်မောင်စင်းနေရေပေးရမင်းမသိနေဆိုတဲ့အသေးပဲကိုရှင်းမလားရှင်းပါပါဒါကြောင့်အပမဟာရောအမတံပဌာန်းကိုကအပမဟာရောမမဲ့မလျော့ဘဲနဲ့သတိထားတဲ့ပုဂ္ဂိုလ်ဒီအမတံမသိရရတ်သူပဒံရောက်ကြောင်းဆိုတော့မသိရရတ်ရောက်ပါတယ်ဆိုတဲ့ကအိုနာလည်းမရှိတော့ဘူးပေါ့ကွာရှိသေးရလားဒါကြောင့်ဒီထဲဘာကြီးတွေပါကြတယ်လူကြီးတွေပါကြတယ်လူလက်တွေပါကြတယ်ဟုတ်လားဒါရောအိုကြောင်းမှမို့လားဖတ်ဒီဒကာဓမ္မတွေဘယ်နဲ့ကြောင့်ဒီအိုကျင်းစိုးကြီးနဲ့ပဲအခုရောက်အောင်ကြုံအောင်နေကြပါလိမ့်မလဲလို့မေးလိုက်ရင်သူနောက်ကတတိလက်လာတယ်တတိလက်ခဲ့ဒကာတိုက်ဘာဖြစ်လို့မမင်းနဲ့တတိလက်ခဲ့လို့ရင်းမိကြဒါနဲ့တော့ကျကြလို့ရှိရင်ပြန်ဘယ်သူမှမလို့ကမေးရအောင်မလဲလို့ဆိုပြီးခင်ဗျားတို့ကသွားမေးကြဘာဖြစ်လို့အနာကျင်းဆုံးကြီးနဲ့ကျုံးနေရပဋိလက္ခေပြန်ပြီဘုရားများသောတန်တရားကပဋိလက္ခေပြန်ပြီတော်ရစီအသေးတယ်မသာဖို့လိုက်ကြပါအောင်ခဲဒီစီရပဲဘုရုသေးတာတုံးဆိုင်ကရိမ့်ပြီပဋိလက္ခေပုဂ္ဂိုလ်ကြီးအသေးရိမ့်ပြီလားဒါဖြင့်အောင်စိန်တိုင်းရေပဋိလက္ခာဒီကရလို့ရှင်ဖြင့်တခါသေးသေးအကြောင်းလို့ဖျားတော်မူလိုက်တာဒီတခါတိုက်တို့တကယ်အရေးကြီးလို့ခေါ်တာပေါ့လေဒီကထာမမိတ်တယ်ကွာနော်မနဲ့လည်းရထားတယ်ဆိုတော့ဒီလောက်အဖို့တာမှမသိရဘူးဒါလောက်အဖို့တာမှမသိရဘူးအခုတော့တန်လိုက်တဲ့ကထာမကိုထောင်းကြီးပတိလွတ်လိုက်လို့ရှိဖြင့်တဲ့သေးသေးအကြောင်းကမှတ်လိုက်ပါတော့ကွာပတိမလို့ရင်မသေးသေးအကြောင်းကမှတ်လိုက်ပါတော့တခါဓမ္မလည်းပတိမလို့ရင်ပါတော့ပတိလိုလိုက်ရင်ကဲရဘလောက်များမိတုံးခရားမောင်စင်းတို့ဘလောက်မိတုံးပါဘေးဘေးကျော်ကျော်ဘုရားသခင်ကိုရမေကြီးသည်မောင်မင်းတို့ဘလောက်ဖုတ်တန်တန်ကုန်းတုံးကွာအေးမောင်မင်းညော့ပတိလိုလိုက်လို့ရှိရင်ဘာရတုံးကြီးပတိမလွတ်တော့ဘူးဆင်ဒါဒါဖြင့်မင်းတို့ကမင်းတို့ဝိပညာအခုတရားနာတဲ့ပုဂ္ဂိုလ်တွေကဝိပညာဟုတ်လားတတိလောင်နေတဲ့ချိန်ကြလို့ရှင်ဖြင့်အင်းသေးချင်းကြောင်လုတ်ပြပြီသေးချင်းကြောင်လုတ်ပြပြီလို့ကိုကိုကိုသမီးချက်တောင်ရပြီတော့ပฏิမလွတ်တဲ့ပုဂ္ဂိုလ်တွေကဝေဒနာတွေပေါ်တိုင်းပေါ်တိုင်းဖြစ်ဖြစ်ကြီးနေတဲ့ပုဂ္ဂိုလ်တွေကြတော့အင်းမသေးချင်းကြောင်သူတို့ကြိုးစားနေတယ်ဆိုဝမ်းမြောက်ပြဒါဖြင့်ကိုကိုကိုဝမ်းမြောက်နိုင်တဲ့အချိန်ကိုကိုကိုတဲ့အပြစ်တင်ရမယ့်အချိန်ဒီနှစ်ချိန်ကိုခွဲလိုက်ရင်တခါတိုက်သိကောင်းမယ်ဟုတ်လားတတိလောနေတဲ့အချိန်ကျတော့ကိုကိုကိုအပြစ်တင်ရမယ့်အချိန်မင်းဟာသေဦးမှာပါပဲမင်းနေဘုံကသေဦးမှာပါပဲနောက်မှာပဲကဘာပဲမင်းလောင်းမှာပဲမင်းဟုတ်လားအပေရိဟူသီးကမင်းရောက်เสียတဲ့ဌာနကြီးဖြစ်ဦးမှာပါပဲမဆိုးလိုက်ဘူးလားတတိလောနေရင်လေဟုတ်ပါဘူးအဲဒီမှဖြစ်စင်တယ်တတိဘရောက်ကြီးကြီးတော့ကွာအဲ့ဒါဘုန်းကြီးကအင်းဘုန်းကြီးပြောကိုပြောတတ်လို့တတိကလောက်ကြီးကြီးနေတာလို့ခင်ဗျားသားရေအပမာရောမတံမရာအပမာရောမမေ့မလျော့ပဲနဲ့သတိထားတဲ့ပုဂ္ဂိုလ်စီအမတံမတရားနိဗ္ဗာန်သို့ဗဒံရောက်ကြောင်းစေဆိုတော့တတိလေးသာထားနေပါတဲ့ဒကာဓမ္မတို့မတရားနိဗ္ဗာန်ရောက်ကြောင်းအစ်စ်ဖဲတတိလေးလွတ်သွားလို့ရှိရင်ဖြင့်အဖန်မှန်သိခြင်းရဲ့ကြောင့်
ဆိုတော့ကောင်းလေးရလားဆက်ပါဒါရင်ဘာရေးကြည့်အေးအပမတနာမိယန္တိအပမတမမဲမလျော်တဲ့ပုဂ္ဂိုလ်တွေနာမိယန္တိတဲ့သူကဘယ်တော့မှနာမိယန္တိတဲ့မမဲမလျော်တဲ့ပုဂ္ဂိုလ်ကဒီနောက်ဘယ်တော့မှမသေးတော့ဘူးပေးပြန်မရှိတော့ဘူးလေသတိထားနေတဲ့ပုဂ္ဂိုလ်ကဘယ်တော့မှမသေးဘူးတဲ့ဝေနာပေါ်တိုင်းပေါ်တိုင်းသတိထားနေတော့ဝေနာပြတ်တာပြတ်တာလေးတွေမတွေ့ဘူးလားတွေ့တယ်တွေ့တယ်တွေ့တယ်ဆိုတော့ဉာဏ်နဲ့တွေ့တာအဲဉာဏ်နဲ့တွေ့တယ်ဆိုတော့ကခဏသေးကြီးအကြောင်းဖြစ်တဲ့တဏှာတွေဥပါဒဏ်တွေလာသေးရဲ့ဟုတ်မပေါ်သေးဘူးလားကွာပေါ်လာပြီဒကာဓမ္မတို့အမှန်အရေးကြည့်လို့ပြောလာတယ်အဲ့ဒါခင်ဗျားတို့သာယေသမီးရေစီးပွားရေဟုတ်လားရွှေရေမြိုရေလုံနေတဲ့ပုဂ္ဂိုလ်ဟာအိုးမှတ်တာဝေဒနာဥပါဒဏ်မရှိဘူးသတိပဋ္ဌာန်လဲလို့တဲ့တွေ့သေးချင်းအကြောင်းကိုလိုက်နေကြတာပဲဟုတ်လားသာယသမီးစီပွားရေးလိုက်တဲ့ပုဂ္ဂိုလ်ဒီသာယသမီးစီပွားရေးလိုက်တာလားသီရင်ကြောင်းလိုက်နေတာလားအဲသီရင်သေးလို့လုပ်နေတာသူတို့ပြောလိုက်တော့သီရင်သေးလို့လုပ်နေတာဒီဘယ်လုပ်သေးတုန်းဆိုခင်ဗျားတို့သာယသမီးစီပွားရေးလုပ်နေတဲ့ပုဂ္ဂိုလ်ဟုတ်လားမသေးအောင်လုပ်နေတဲ့ပုဂ္ဂိုလ်အပြင်ဥပဒနာလုပ်ကိုတတိထားလုပ်နေတဲ့ပုဂ္ဂိုလ်ကတော့ဖြစ်မသေးအောင်လုပ်နေတဲ့ပုဂ္ဂိုလ်ဒါပြန်ငယ်ရတော့ကကျောင်းဉာဏ်ကြီးဖြစ်နေပြီသာယသမီးစီပွားရေးကိုကြိုးစားနေတာဒီဒကာရမတို့အဖာမန်သေးခြင်းသေးလို့ဟုတ်လားတတိယံလုံးလက်လော့နေခြင်းဒီအဖာမန်သေးခြင်းသေးလို့တတိယံလုံးလုံးနေတဲ့ပုဂ္ဂိုလ်ဒီအဖာမန်မသေးရတော့ဘူးမသေးရနိဗ္ဗာန်ရောက်ကြောင်းလို့ခင်ဗျားကဟောလိုက်တယ်ဒါင်ဘယ်တော့ဖြစ်တာလဲဒါကြောင့်ဒကာရမတို့မနေ့ကဝရိယကိုတော့ခွန်ကြီးကသာယူပြီးဒီကလာအမျိုးမျိုးဖုံဖုံဘုရားပါဠိကနဲ့ပြောလိုက်ပါတယ်သောကကုသပုံမူပြီးတတိရေးကြည့်တယ်ဒါကြောင့်ပါဠိတော်ကိုသွားကြည့်ပါဟုတ်လားပါဠိတော်ကိုသွားကြည့်ပါတရားဓမ္မတို့သာဝကိုသွားကြည့်ပါတတိပဌာနာစာအုပ်ဟောဆုံးလိုက်ဘယ်လိုဖတ်မိတယ်ကွာတတိရေးကြည့်လို့ပေါ့ကွာဝရိယပဌာနာစာအုပ်ကလေးလာရလားမလာဘူးမလာဘူးကိုသောအောင်ရဲ့မလာဘူးမလာဘူးဘုရားရှင်ကိုရမေကြီးကလည်းဘာဟောလိုက်တောင်းဆိုတော့ချင်းဖြင့်သတ္တရောတတိပဌာနာဟောမောင်သိခွင့်ပြီလာပြန်ပြီဘာလာတော့ကွာသတ္တရောတတိပဌာနာရေတတိပဌာနာအရေးကြီးတယ်နော်တတိပဌာန်၄ပါးအရေးကြီးတယ်နော်ပြောဘူးလားကွာဒါတော့ဒကာရမတွေကလည်းတတိဆိုတာဗာမင်းညအောင်မဲ့နေတယ်ဘုရားသခင်ကိုရမေကြီးကလည်းတတိကိုအရေးကြီးပြောနေတယ်ကဲနားရောက်ကြဒါဖြင့်ဒကာရမတို့ခေါင်းကပြောခဲ့တဲ့သဘောတွေသာမှတ်ကြပါတော့နော်မှတ်ကြပါတော့မသေးခြင်းမဲနဲ့သေးခလုံးမသိမဲနဲ့တိုက်အပယ်မရောက်ခြင်းမဲနဲ့ရောက်ဒကာရမတို့ဘဒူတို့ပฏิလွတ်တဲ့ပုဂ္ဂိုလ်ရှိပဲဟုတ်ဘူးလားပฏิလွတ်တဲ့ပုဂ္ဂိုလ်ရှိပါပဲဒကာရမတို့အဲဒါကြောင့်ပฏิလွတ်လိုက်ပြီဆိုတဲ့တနေ့ကြလာပြီဆိုမှဖြင့်ဒကာတေယခုဘုရားသေးခြင်းတို့အပယ်ရလို့ချင်းနေခြင်းတို့ဟုတ်ကလားဒါဖြင့်ဓမ္မတော်ကိုဝေဒနာကိုလည်းပေါ်တိုင်းပေါ်တိုင်းမမိစီနဲ့ဆရာဘုန်းကြီးကမှားတာများခင်ဗျားတို့မသေးတဲ့စီပို့နေတာခင်ဗျားတို့ကဆရာဘုန်းကြီးကလည်းဟောရှာပါရဲ့လုံနေနဲ့သေခြင်းသေးသေခြင်းကတန်ကြီးထွက်မလာခဲ့နဲ့ရင်းပြီလားဒါပေမဲ့ဆရာလည်းဆရာဘုန်းကြီးကဟောရှာပါရဲ့ကိုကကိုယ်ကိုယ်ကဆိုပြီးတကယ်လားတခါလဲမလုတ်ဖြစ်ဘူးလှဲ့သွားမကောက်ကွာမလုတ်ဖြစ်ဘူးဆိုတော့ကိုယ့်ဟာကိုယ်ဆုံးပြည့်စေချာဩနင်မိုက်ပုံကဖြင့်နင်ဖမ်းမှန်သေးခြင်းလို့ဆိုတဲ့အသေးပဲကရောရှိမရောက်သေးဘူးခဲရာဖြင့်ဒကာရမတို့ဘာရေးကြည့်နေလဲဆိုတော့ပြောလာကြဘာရေးကြည့်တယ်သတိရေးကြည့်တယ်သတိရေးကြည့်တယ်ဒကာရေးသတိဟာအလုံးစုံတို့တဲ့ဘုံမရေးကြည့်ချက်ချင်းနဲ့ဟင်းချက်ပါတဲ့သားမပါရင်ပင်ဟင်းမဘောက်ဖို့တယ်ဟင်းချက်ချက်မကောင်းဘူးကွာဒါဘယ်လောက်ကိုလုံနေနေဒကာရမတို့သတိမပါလို့ရှင်ဘယ်လောက်မှမပြီးဘူးကအောက်မကြပြနိုင်သေးလားသားမပါရင်ပင်ဟင်းမမကောင်းတယ်လို့သတိမပါရဲလို့ဒီဘယ်လောက်မှမအောင်မြင်တော့ဘူးမဆရိုက်ဘူးလားအေးဒါကြောင့်တတိယရေးကြည့်လိုက်တာတတိယရေးကြည့်တယ်ဘုသူကြည်သာဒီကြောင်းမှာလဲဟိုကြောင်းလဲခွေးတွေနဲ့ဒီကြောင်းလဲခွေးတွေနဲ့ဒီခွေးတွေပဲလာတာပါလေဘုအိုးတတိလုတ်ခင်းလို့ခွေးပြစ်လာတာလားကွာမ
ရင်းပြီလားကိုပွဲစိတ်ခြင်းနဲ့ပွဲစိတ်တွေဟာဘယ်နဲ့ကြောင့်ပွဲစိတ်တွေဖြစ်လာပါလိမ့်သတိလိုခြင်းနဲ့ဖြစ်လာကြတာရေးတဲ့ငါးရင်းများလိုက်တာဆိုတာဘာ၄လို့ဒါဖြင့်သတိလွတ်တဲ့ပုဂ္ဂိုလ်အရေးအတွက်ဟာခင်များတို့လူ့အရေးနဲ့စာလိုက်လို့ရှင်ဘယ်သူမှများလဲသူတို့တက္ကန်းစာလောက်ရှိတော့ပေါ့ဗျာလူပြည်တွေတော့လေရှာရင်းကြီးတက္ကန်းစာလောက်ရှိတော့ပေါ့အဲ့တော့ဩတတိလို့လို့ဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုရေတွက်ကြည့်လိုက်လို့ရှိရင်ဖြင့်မရေတွက်နိုင်အောင်များတယ်များတယ်ဆိုတော့မပေါ်လာဘူးလားကဲတခါခင်များတို့လည်းတတိလွတ်တဲ့ချိန်နဲ့ဝေဒနာလေးပေါ်ရင်ပေါ်ရင်တတိလွတ်တဲ့ချိန်နဲ့တတိရှိတဲ့ချိန်နဲ့ဘယ်သူမှများလဲဘွားပါလေဦးမဲအဲ့ဒီရှာရင်းကြီးတွေရောက်ပါလေဦးမဲရောက်မှရောက်မှခင်ရတယ်ဒီလိုနေပုံနဲ့တာဖြင့်ပေချာရောက်လိမ့်မယ်တော့ရှိရှိချာနေဖြစ်ခြင်းသေးလားအဲမဖြစ်ခြင်းသတိမလင့်နဲ့လေသတိလဲလို့ရှိရင်တော့မဖြစ်ဘူးသတိကမလဲဘူးဆိုတဲ့ဥစ္စာဖြင့်ဒကာရမတို့ဘုန်းကြီးကလည်းမလဲဖြာနေရာတွေကိုအမျိုးမျိုးပုံမပေးတာမပေးဘူးလားဗျာပေးပါဗျာအေးစားကြတယ်လို့ပြောလိုက်ဦးစားကြံတာဒီကားလို့ဆိုလို့ရှိရင်စားကြံတယ်ဆာလောင်မသိလာတာမဟုတ်လားပြန်ပါစားကြံတယ်ဆိုရင်ဖြင့်ဒကာဓမ္မတို့သတိမလင်းနဲ့အဲ့ဒါဒုက္ခဝိညာဉ်ပေါ်လားပြန်ပါဟောဆရာဘုန်းကြီးသင်ထားပြီပြန်ပါဒကာတည်းစားကြံတာဘာတော့ဒုက္ခဝိညာဉ်ပေါ်လာတယ်ဆာလောင်မသိလာဘာတော့ရေတော့ကျင်တာဘာတော့အဲ့ဒါတွေခင်ဗျားတို့သတိကလစ်လစ်ပြီးရေတာသွားတော့တဲ့ဒုက္ခဝိညာဉ်လေးဖြစ်လို့ပြည့်တယ်လို့မသိကုန်သိဘူးလစ်လိုက်တဲ့သတိကလည်းမပြောနဲ့တော့ကြတော့ရေတောင်နေအောင်လို့လို့ဖြစ်နေခင်ဗျားတို့ကလစ်လိုက်တဲ့တတိကလည်းရင်းပြီဗလားရေတောင်ကျင်တာဘယ်လိုတော့အဲ့ဒါတတိသမ်းမိကြရလားမိုးချွတ်ပြစ်ပါလိမ့်မယ်ခင်ဗျားတို့ပြင်းစင်းစွတ်ပြစ်ပါလိမ့်မယ်ရင်းပြီဗလားအတော်ဆုံးနေပြီကွာအတော်ဆုံးနေပြီတော်ဆုံးနေပြီဘောင်းစင်းတွင်ရေဆာလောင်မသိတာဟုတ်ဒီဘာဝေဒနာလဲအဲဒုက္ခဝေဒနာလေးပေါ်လာပြီပြည့်တယ်ဆိုတော့ခင်ဗျားတို့ကြည့်ပါဦးလားဒီကမှာခင်ရတဲ့ဒီတောက်ရှင်တော့တာပေါ့အခုတော့ရေတနေဗေနကတော့ဆိုနှွေကံမဖျားလင်းရှိခါတော့တော့ရတာပါပဲလဖေးကတော့လဖေးတယ်မပြတ်ပါဘူးဖျက်တတိယမိရလားလို့မေးတော့ဒီဥစ္စာဒုက္ခဝေဒနာပေါ်တယ်လို့တတိယမိရလားဆိုတော့ပကံလာကုံသွားတယ်ခင်ရတော့တတိမရဘူးရင်းမိမလားအဲ့ဒီအချိန်မှာပြင်းမင်းကဂိုင်းခေါင်းကကျွတ်တိလက်တဲ့နေရာကြောင်ချောင်းခုတ်တယ်လို့ခင်ဗျားတို့သတိလို့တုံးမှသူကခေါ်ချိုက်တာ။အဲ့ဒီခေါ်ချိုက်တဲ့အခါကျတော့ခင်ဗျားတို့မှကလန်ကလန်ပါပြီးဒီကလာတယ်ဦးရေရောက်လာတာပေါ့။ရိပ်မိလား။ဒါပြန်ဘုန်းကြီးတို့ကလည်းမှလေသတိမလစ်ဖို့ရေးဟာဖြင့်အထူးပဲရေးကြည့်တော့တယ်ဆိုတာမပေါ်လာသေးဘူးလား။အေးဒါကြောင့်ကျွတ်ကျွတ်တိသာကျဇံပါကျွတ်ကျွတ်တိသာကျဇံပါသတိမလစ်စီနေသမေစာရင်စာရင်ဘာဝေနာဘောရောရေတော့ခြင်းနဲ့တော့ခြင်းနိုင်ကဲဒုက္ခဝေနာဘောရောဆေးရီတော့ခြင်းနဲ့တော့ခြင်းနိုင်လက်ဖက်စာခြင်းနဲ့စာခြင်းနိုင်ဒုက္ခဝေနာဘောရောဆိုရရင်းပြီလားအေးဒါပြန်အဲ့ဓာရီဒီကားလဲဆင်းပြန်ကိုလူဖက်နဲ့ကိုဆေးလိမ့်နဲ့ကိုတော့ရွှေနေရကြမယ်ဒုက္ခဝေနာတွေ့ပြီသားမဟုတ်ဒုက္ခဝေနာတွေ့လို့ရှိရင်ပြန်မောင်စိန်နဲ့ဒုက္ခဝေနာအပြတ်ကောအပြည့်တွေ့ပါပဲအခုတော့မင်းတို့ဗံဘူးတခုလောက်တည်းဆေးလေး90ဘူးဝင်ကုံကုံသွားတယ်ကွာသတိကတခါမှမပါဘူးကုံမလားဆိုမှကုံကြီးကုံတာတော့မသိသေးဘူးမေးอยู่ပါသေးသတိနဲ့ထားကြပထမယူတော့ကဗန်လေးကြိုင်းတယ်လို့မသိဘူးကုံမလားမေးရသေးဒီလေသတိကပါသေးလားအဲသတိကမပါသတိမပါတော့တခါတည်းကျတော့မီးစစ်တောင်ဖြောင်းပြန်ချက်လိုက်ပြီသတိကလွှဲချက်ဖြစ်ချင်းမပြောပါနဲ့တော့ဟမ်ပရိလလိုက်တဲ့ဖြစ်ခြင်းဒီကားလေးစင်ဒကာဓမ္မတွေအမှန်ကိုရောက်သေးရလားအဲဒါကြောင့်တတိဒီကားလေးဆိုလို့ရှိရင်သူကလေးရေးကြီးတယ်ဆိုပြီးဘုရားသခင်ကိုရမေကြီးကဟေးတတိမလင်းနဲ့ဟာတတိမလင်းနဲ့ဟာဆိုပြီးတော့ရန်တပါဆုံးမဘယ်လိုဆုံးမလိုက်တော့မေးတဲ့အခါကျတော့ဘုရားသခင်ကိုရမေကြီးကဝေဒနာဥပဒနာရန်တပါပေးလိုက်ဝေဒနာဥပဒနာပဲလေမင်းဝေဒနာတွေပေါ်ရင်ပေါ်ရင်ဆာလမောသိလဲသိနော်ဟုတ်လားသာရှင်လဲသိပောက်ရှင်လဲသိအိတ်ရှင်လဲသိအကုန်သိပြီထားရလဲသိကြွရလဲသိကိုယ်ရလဲသိဆန်းတာလဲသိဟေးဘုရားကဆိုတာဝေဒနာပေါ်တာကြီးပဲမဟုတ်လားကွာအဲကိုယ်ရှင်လဲဆိုတဲ့အရာဓမ္မတွေဆန်းတာညောင်းလို့မဟုတ်လားဆန်းတာကဒုက္ခဝေဒနာကိုယ်ရှင်ကဒုက္ခဝေဒနာပေါ်ဘူးလားအကုန်မပေါ်တော့ကိုရှိသေးရဲ့။အမရှိတော့အကုန်ပေါ်နေတာပဲ။အဲ့ဒါတွေကိုမင်းကြက်ကြက်သတိထားလို့ဘုရားက
ပြီးဥထာန်လောက်ကိုဘုရားကတရားပေးလိုက်ကြောင်းသွားနေပြီ။ကျောင်းသွားနေပေးလိုက်တဲ့အခါတော့တရားသွားပြီးကိုရော်လေးအထုချက်။နေရာရင်းနဲ့တတိယပါလေမလဲဆိုပြီးဒီကလာ။တတိချွေးရဲ့ရှိလို့ပါလေမလဲလို့သူစိတ်ကအောင်းမဲ့ပြီးဒီကလာလမ်းပြန်လာဘူးကဘုရားကြောင်းတော့ကြောင်းပြန်တယ်တော့ကြောင်းမှနေပြီးတော့။ပါပါ။ပြန်တဲ့အခါကျတော့ဘုလိုနွေရာသီးနဲ့ဒူးပါလေ။တော်မီဒီကတခါလေ။ ကျောင်းကျောက်တစ်ခုနဲ့ကျောက်တစ်ခုတိုက်တယ်ဆိုရင်မိပွားနာဘူး။မိပွားနာဟောက်ကလည်းမျက်တွေချောင်းနေတယ်ဆိုတော့လောင်တာပေါ့ဗျ။အဲ့ဒီကျောင်းနေတော့မြေကကျောင်းနဲ့တခါလေလှုပ်လိုက်တယ်လို့တခါလေမိတွေထလောင်မိတွေထလောင်တော့မိတွေကသူနာနီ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 လာတယ်နဲ့တောင်းပေါ်တက်ပြီ။ယူစင်းကတောင်းပေါ်တက်ပြီပြီးဒီကလေတောင်းပေါ်နေကြည့်ပြီးဒီကြည့်ပြီးနေတော့သူစီပြန်။အော်မိရကြီးသာမျက်ငယ်လေးတွေလောင်တာပဲ။ မျက်ရည်ကြီးတယ်လောင်တာပဲအဲသူပြင်နေလဲလောင်တာပဲအင်းသူပြင်နေလဲလောင်တာပဲအဲသူပြင်နေလဲလောင်တာပဲအငယ်ရောအလာရောအကြီးရောသူမသိမိဘာမှမရှောင်ပါလားအကုန်လောင်တာပါလားသူစိတ်ကြရည်တော့အောင်းမင်းဒီလိုအောင်းမင်းပြီးဒီကရာဒါနဲ့သူခန္ဓာကိုယ်ပြန်ကြည့်ခန်းကြည့်တော့လေအော်ခန္ဓာကိုယ်ထဲမှာဝေဒနာနှုတ်လေးတွေလည်းပြတ်တာပဲဝေဒနာကအလတ်စားတွေပြတ်တာပါဝေဒနာကြီးတွေပြတ်တာပါမိကိုတခါလည်းနှမူငါထားတာကို မိရဲ့ဒီသန်းတကာဓမ္မတို့မြက်ငယ်လေးတွေကမလောင်မင်းနဲ့ချက်သွားသလားလောင်တာမျက်လက်တွေကရပါဘူးမြက်ကြီးတွေကရပါဘူးတကယ်သစ်ပင်ငယ်တွေကရပါဘူးအကုန်သစ်ပင်လက်တွေကရပါဘူးသစ်ပင်ကြီးတွေကရပါဘူးအာကောင်းပြီဒါဆိုရင်ဘာလို့ရှောင်သေးတယ်အကုန်တော့ရှောင်ပိတ်လောင်တာပဲတခါလေလေတိုက်သလိုလောင်ချတာပဲတခါတိုက်မြူးမလိမ့်ဘူးအေးဘာနဲ့ချက်ငယ်သေးတယ်ဘာမှမချက်ငယ်သေးဘူးဒီမှာလဲ ညာနဲ့မှကြည့်လိုက်လို့ရှင်မြေဒုက္ခငယ်လေးလေအင်းသရမရဏသရမရဏမိလောင်လိုက်တော့ပြက်သွားတာဒုက္ခလာစားလေးကသရမရဏမိလောင်လိုက်တော့ပြက်သွားတာပဲဟုတ်သဘောကျလားဒုက္ခကြီးတွေကသရမရဏမိလောင်ပြက်တာပဲကွာအလိုလိုပြက်တာဟုတ်ကဲ့လားသရမရဏမိလောင်လို့ပြက်တာကြီးအဲ့ဒီမှာညာကကြည့်ပြီးသူကဟိုမိတွေကြည့်လေးလေး ငယ်ငယ်လေးတွေလောင်နာကြီးမျက်ကြီးတွေကလောင်နာကြီးမျက်လက်တွေလောင်နာကြီးမျက်ပင်တွေလောင်နာကြီးဒီနဲ့ကိုယ်တိုင်လာကြည့်တော့ဝေဒနာလေးတွေကလည်းပေါ်ဆောက်ဝေဒနာလေးတွေလည်းပြတ်သွားတာပဲဒါတော့ကျင်စဝေဒနာလေးလည်းပြတ်ဒါတော့ကျင်းလာတာကြီးလည်းပြတ်တာပဲဒါတော့အမှန်ကျင်းလာတာကြီးတွေကပြတ်တာကြီးပဲဆိုပြီးခါတော့တော်ပြီအကုန်လောင်သလိုသူ့စိတ်ထဲညာနဲ့အကုန်ထင်းလာတာဘူးအဲ့ဒီဒီမှာဘုရားသခင
أري دي ما فيها دين كلهم يا جيكا هي هاني بولي أبا مارا رضا هودا بس الدمني يكنا هلا أبا مارا رضا هودا أبا مارا رضا هودا أبا مارا رضا هودا بس الدمني يكنا هي مني ممينة هي نو ممينة تدي لينة جيني هلا فانيوزنا منهم سولان دهان أيدي واي كسري ومن رانيوزين ليه ومن تتي بنيا ليه أكون لوني بي قوة من شو نيدي أوسادي تانيوزين لغا أنجلي ليه أكون لوني بي طورا أنجلي ليه أكون لونا منا ها هو ورنا ليه أبي ليه ريشو ألاك ليه ريشو جي ليه ريشو ميلا أنجلو لونا ليه من شو نيداني من دانا مالا كلي تا أنجلي ليه هي مميغا لون ها كلي تا لا سالي ليه من شو نيدي مميغا لون بلا بشيده جيمي بلا كلي تا جيزاري ليه من شو نيدي مميغا لون بلا بشيده يا جنوني هون داو كاين مونسين تو بلاو خدان من كلي تا انغيلي دي لي رمنغو ميغو انغيلي دي كا ميانغيلي دي لي لون دي ميجي دي لون دي داتو بنجي دي لون دي لو مي شو ني دي فين مي غا لي داري نمونا دا بي ورنا انغيلي لي بيت دا بي ورنا الا لي بيت دا بي ورنا جي لي بيت دا بي مي غا داري كو ميان لي ني شو ني دو مين شو ني ما دي ني كلي تا انغيلي دي لي لون مي لو بيا غا نوكا تيم بي دي ماشي هناك كيلتا نزالي لما ميغا لونه بيوم مكوى كيلتا لازالي لما ميغا لونه بيوم مكوى كيلتا جيزالي لما يشوني لما يميغا بدي تابي تكالا شوني لما يميغا لونه مكوى شوزالي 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 شوزال
ဒီဟာကုံကြပြီးဒီကရဏီတော့ဘုကဖရာကလည်းအားပေးလိုက်သူကလည်းရှုအားကပฏิထားပြီးဒီကရဏီများနဲ့ရှုလိုက်တဲ့ခါကျတော့မောင်းထွန်းလိုက်နေအဲ့ဒီနေရာတွင်မှအဲ့ဒီတောမီပုံရင်တောမီကာကွယ်ရင်တောမီကြောင့်တောင်ပေါ်တက်ပြီးတောမီနမူနာထားပြီးဒီကရဏီဝေဒနာဖြစ်ဖြစ်စေကရှုရှုပြီးဒီကရဏီမှာကိလေသာငယ်စားအကြီးစားအလတ်စားတွေရောသူ့မညာကအကုန်လုံးပြစ်တာဘူးအဲ့ဒီနေရာတွင်မတူတူဒီကိုယ်တော်လေးရနာဖြစ်တယ်မောင်စီထွင်းဘလို့ဟုတ်တယ်လဲဆိုတာတော့ကြားတယ်။ဒါကြောင့်အပမာရရာဟောတာသာသိတမနိယကနာမနှုတ်ရခတာတဲ့အလုံးကိုမိမိစိတ်ကိုတတိကိုဖြင့်ကွာအမြဲဆုံးကြောက်ကြစမ်းပါမိလျော်တဲ့သဘောလေးနဲ့ဖြင့်နည်းနည်းမှမနေလိုက်ကြပါနဲ့ဟုတ်လား။တန်ယောဇနာမနှုံထူလာနဲ့အနှုံထူလာအငယ်ကြီးဖြစ်တဲ့တန်ယောဇဉ်တို့ဒီကားလို့ဆိုလို့ချင်းဒါအဲ့ယူဝကိစ္စကြီးရဲ့မိလောင်တယ်လို့မြက်မိလောင်လို့ပြောင်းတယ်လို့မင်းငါရှုတဲ့ညာမေးကြတယ်တန်ရောစင်အကြီးရောအငယ်ရောအလာရောပြောင်းမှပြီကွာကျိုးစားလိုက်စမ်းပါကျိုးစားလိုက်စမ်းပါလို့ဖခင်ကလည်းအာဘေသူ့ရဲ့တတိထားရှုတော့ဒီညာမှာရန်တာဖြစ်သွားတယ်ဘာလို့တတိရေးကြည့်တော့ကဲအဲတတိကရှေ့သွားလိုက်တော့ပညာကလည်းနောက်ကလိုက်လာတာဟုတ်ကွာအဲ့တော့တတိကရှေ့သွားပညာကနောက်ကလိုက်လာတော့ဒကာရမတို့ဒီကိုယ်တော်လေးမှာဖခင်ဆီမှာတော့တယ်မှာ၃လလောက်အားထုတ်တယ်တရားမရဘူးလမ်းကြမှာတောမီလောင်လို့တောမီနမူနာထားပြီးတော့ရှုလိုက်တာနဲ့ပဲခန္ဓာတွေကကိလေသာဆိုတဲ့တရားတွေကအကုန်လောင်ကျွန်းပြီးဒီကလာရန်တာဖြစ်သွားတယ်ဘုရားကလည်းကြောင်းတော်ကနေပြီးလောင်ဖေးလောင်ဖေးမင်းကြက်ကြက်ရှုဖေးမင်းရှုတဲ့ညာကလေးကကိလေသာငယ်စားလဲလောင်မကွကိလေသာလတ်စားလဲလောင်မကွကိလေသာကြီးစားတယ်လဲပြောင်းဖေးမလျှော့လိုက်နဲ့မလျှော့လိုက်နဲ့ဘုရားကတတိလေးကြက်ကြက်သာရှုกว่าတတိလေးကြက်ကြက်သာရှုกว่าလို့ဆိုဘုရားကြောင်းတော်ကနေပြီးတခါလေအပန်းကုန်လို့ပြီးတခါလာဒီကိုတော်လေးကုန်းကြားလောင်ဟောနေတာဟုတ်ပါဘူးအဲ့ဒီကြားလောင်ဟောတော့ငါလုံးနေတဲ့လောကသိမ့်မှန်တာပဲတတိထားတဲ့လောကသိမ့်မှန်တာပဲတတိထားတာဒီမတရားသွားတာတတိလို့လို့ရှင်တရားသွားလိမ့်မယ်ဆိုပြီးပฏิပဲသူကတခါလေမတရားသွားတဲ့သဘောကိုပဲငါကျိုးစားလိုက်ပါတော့မယ်ဆိုပြီးတော့တတိနဲ့ပညာနဲ့တွဲပြီးလှောက်လိုက်တော့အငယ်စားကိလေသာတွေကလည်းသတိပညာကလောင်ပလိုက်กว่าအလတ်စကိလေသာတွေလည်းသတိပညာလောင်ပလိုက်กว่าအကြီးစကိလေသာတွေသတိပညာကလောင်ပလိုက်တော့အကြီးစလောင်တယ်ဆိုတော့ရတ္တမမရသေးဘူးလားအဲ့ဒီမှာဒကာရမတို့ရဟန္တာလေးဖြစ်သွားတယ်ဆိုတော့ရင်းပြီဒါကြောင့်ဘုန်းကြီးတို့ဒကာရမတွေလည်းဘယ်ဝင်လာပေါ်ပေါ်ပါလို့ဟာသတိထားလိုက်ရှင်အပြည့်မတွေ့ပေဘူးလားဒါသတိထားအပြည့်တွေ့တယ်ဆိုတော့ခင်ဗျားတို့အပြည့်တွေ့တဲ့ညာဆိုတာဒီရံညာဆိုတာဒီကားလို့ပြန်ဥပဒနာညာမဲ့ညာဆိုတာကအမှန်တကယ်တဲ့လောင်နိုင်တဲ့မိပါပဲဥပဒနာညာမဲ့ညာဒီဥသောမိသူမိသားကြီးရထားတဲ့အခါကျတော့ကိလေသာမှိုက်ပြိုက်ပြီးဟာမောင်းသွန်းနိုင်လောင်လာပြီရေးမိလားဒါဖြင့်ပฏิပညာဒီဥသောမိသည်ကိလေသာမှိုက်ပြိုက်ပြီးကိုလောင်စေနိုင်သောကြောင့်ကိလေသာရှိမှသာလဲသိရတာကိုဒကာဓမ္မတွေကိလေသာမှိုက်ပြိုက်ပြီးလောင်လိုက်ပြီဖြစ်လေသောကြောင့်တို့ဖြင့်ပฏิသာထားလို့ရှင်မြေဘယ်တော့မှမတရားမှန်နန်းနိဗ္ဗာန်တို့ပြေချာရောက်မယ်ဆိုတာတို့ဆုံးရဲ့ချမယ်လို့စိတ်ထဲမှာထားကြပါသိပြီလားကဲယနေ့ဒီရင်တော့ကြအောင်